အားလုံးပဲမင်္ဂလာပါဂီတာသင်နှစ်ချက်ကနေပြန်လဲပြီးမှကျိုးဆိုးလိုက်ပါတယ်အခုဂီတာစတီးတဲ့ဆိုရင်အစကနေအဆုံးထိချိပြီးပါလို့ထပ်ပြီးတောင်းဆိုချင်ပါတယ်ဂျူဂျူမာတင်ထားတဲ့ slow go go အခုပြန်လဲရှင်းပြတော့မှာဖြစ်ပါတယ်ပထမအကွက်မှာဆိုရင်ဒေါင်းတလုံးရှိတယ်ဒုတိယမှာဆိုရင်ဒေါင်းတလုံးရှိတယ်တတိယမှာဆိုရင်အပ်ဒေါင်းအပ်ဒေါင်းလေးလုံးရှိတယ်ပြတယ်လေးလုံးရှိတယ်စတုထမှာဆိုရင်ဒေါင်းတလုံးပဲရှိတယ်ထူချရတခုကဒုတိယမှာဆိုရင် O E N A O E N A တတိယမှာဆိုရင် T E N T E N O E N A T E N 4 1 2 E N A 3ตัวๆไล่ตีไปป่ะ1 2 E and R 3 E and 4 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 1 2 E and R 3 E andဆိုရင်အားလုံးနားလည်မယ်လို့ယုံကြည်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကို subscribe like and share နဲ့အားပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးကြည်ဥတင်ပါတယ် bye bye